ါပါရှင့်ဒဇီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်ကိုပြည်အောင်စုလွှတ်တော်လှည့်ကျနိုင်ရကအဖြစ်တာဝန်လွှဲပြောင်းပေးရလိုက်ပြီဖြစ်ပါတယ်လက်ဗတာမြို့နယ်မွေဟောက်ကျေးရွာမှာမတန်ဆွမ်းကလေးငယ်ကိုအရမပြုကျင်ဖို့အားထုတ်ခဲ့သူကိုထောင်ဒဏ်10နှစ်ချမှတ်လိုက်ပါတယ်စားရသတင်းတွေပါဝင်နောက်ဆုံးရပြည်တွင်သတင်းနိုင်ငံတကာသတင်းတွေနဲ့အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြည်သူ့လွှတ်တော်နိုင်ရကအဖြစ်နှစ်နှစ်ခွဲတာဝန်ထမ်းဆောင်ခဲ့ပြီးဖြစ်တဲ့အမျိုးသားလွှတ်တော်ဥက္ကဋ္ဌမန်ဝင်းခိုင်တန်းဟာဩဂတ်စ်လ၁ရက်နေ့မှာတော့လက်ရှိပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်ကိုအလှည့်ကျနိုင်ရကအဖြစ်တာဝန်လွှဲပြောင်းပေးရလိုက်ပြီးဖြစ်ပါတယ်။သတင်းပြေဆုံးကိုတော့နေပြည်တော်သတင်းတောက်မင်းမင်းကတင်ဆက်ပေးသွားမှာပါရှင်။ပြည်သူ့လွှတ်တော်နိုင်ရကကြွားရောက်လာပါပြီခင်ဗျာ။ဩဂတ်လ၁ရက်နေ့မှာတော့အလှည့်ကျနိုင်ရကအဖြစ်လက်ရှိပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်ကိုတာဝန်လွှဲပြောင်းပေးအပ်လိုက်ပြီးဖြစ်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေအရပြည်သူ့လွှတ်တော်အစည်းအဝေးစတင်ကျင်းပတဲ့နေ့ရက်ကစပြီးတက်တန်းနှစ်ခွဲအထိမြို့သားလွှတ်တော်ဥက္ကဋ္ဌကပြည်တော်သူလွှတ်တော်နိုင်ရကအဖြစ်တာဝန်ယူရတာဖြစ်ပြီးကျန်တဲ့လွှတ်တော်တက်တန်းနှစ်ခွဲမှာတော့ပြည်သူ့လွှတ်တော်ဥက္ကဋ္ဌကပြည်တော်သူလွှတ်တော်နိုင်ရကအဖြစ်ဆက်လက်ထမ်းဆောင်ရတာဖြစ်ပါတယ်။ကျန်ရှိတဲ့လွှတ်တော်တက်တန်းတဝက်မှာအစွဲမထားကြပဲသူနဲ့အတူပူပေါင်းဆောင်ရွက်ကြဖို့ပြောင်းသွလွတ်တော်နာကဖြစ်လာတဲ့ဦးတီခွန်မြတ်ကမြစ်တန်ရက်ခံပါတယ်။ကျန်ရှိတဲ့တက်တန်တဝက်ကာလအတွင်းမှာလွတ်တော်ကိုယ်စားလှယ်များအနေနဲ့နိုင်ငံတော်နဲ့နိုင်ငံသားများ၏အကျိုးဖြစ်ထွန်းမှုရည်ရွယ်ပြီးပါတီဆွဲလူမျိုးဆွဲဒေသဆွဲဘာသာဤဝါဒဆွဲများမထားရှိကြပဲနိုင်ငံတော်နဲ့ပြည်သူလူထုအကျိုးစီးပွားအတွက်ကျွန်တော်နဲ့အတူပူပေါင်းကူညီဆောင်ရွက်ပေးကြဖို့မြစ်တန်ရက်ခံအမျိုးသားလွတ်တော်အမတ်ဟောင်းလည်းဖြစ်လက်ရှိဥရေရေးရနဲ့အထူးကိစ္စရများလေးလာဆန်းစစ်သုံးသက်ရေးကော်မရှင်ရဲ့အဖွဲ့ဝင်လည်းဖြစ်တဲ့ဦးစောမြင့်ဖေကတော့ဥရေပြုလွတ်တော်အနေနဲ့အခြေဆက်မိမိအကောင့်ထဲမပေါ်နိုင်ရင်အခက်အခဲတွေဆက်လက်ကြုံတွေ့နေရအောင်မယ်လို့မှတ်ချက်ပြုပါတယ်။ဒီမိုကရေစီတစ်နှစ်ထွန်းကားရေးအတွက်ဆက်လက်ပြီးတော့လက်တွဲညီဆောင်ရွက်ကြမယ်လို့ဆိုရင်တော့တိုင်းပြည်ကြီးရတော့ရုတ်တက်သွားမယ်လို့ယူဆပါတယ်။ပြောင်းသူလွတ်တော်နာကတောင်လွဲပြောင်းပေးအပ်ပွဲကိုသမရအဝင်းမြင့်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်နဲ့တမရကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့အပါအဝင်ပြောင်သူဝန်ကြီးတချို့လည်းတက်ရောက်ခဲ့ကြပါတယ်။ကျွန်တော်မင်းမင်းပါနေပြည်တော်ကနေသတင်းပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။အရာဝီတိုင်းဒေသကြီးလက်ပတာမြို့နယ်မွေဟောက်ကျေးရွာမှာမတန်ဆွမ်းကလေးငယ်ကိုအတမပြုကျင်ဖို့အားထုတ်ခဲ့သူကိုထောင်ဒဏ်10နှစ်ချမှတ်လိုက်တယ်လို့လက်ဗုဒ္ဓခရိုင်တရားရုံးကအမိန့်ချမှတ်လိုက်ပါတယ်။ဒီလိုပဲပြင်ပြတဲ့တက်တီ15ရောက်ရှိတယ်ပေါ့နော်။အဲ15ရောက်ကိုစစ်တယ်။စစ်တဲ့အခါမှာအမတို့ကစစ်စစ်ဥပဒေနဲ့ညီစစ်စစ်ဆောင်ရွက်ပြီးတော့ဥပဒေနဲ့ညီနဲ့356ကိုတရားခံဟာပုံမှန်တက်ကြီးပုံမှန်356မရင်းမကျူးလို့ပင်လေမရင်းမကျူးလို့ရင်အားထုတ်တဲ့အဆင့်တွေးရတဲ့အတွက်ကြောင့်မလို့ဒီကလေးတွေဒီမတန်ဆွမ်းမဲနဲ့နေတဲ့တက်ရွယ်ငယ်တဲ့လူတွေပေါ်မှာသူကျင်တဲ့လူတွေကိုနောင်မှာလဲပေါ့လေဘုလိုသူမျိုးတွေဖြစ်ရင်ဒီလိုပြစ်တံမျိုးပေးပါလားဆိုတာကိုလည်းသိအောင်နောက်ပြီးတော့လဲကလေးတွေရဲ့ဘဝလုံးကျုံလို့ရှိအောင်ဆိုပြီးတော့အဲ့ဒီမှုမှာကလေးမလေးကိုတရားရုံးကနင့်နာသူနေနဲ့မစစ်နိုင်ခဲ့ပေမဲ့လဲဖြစ်စဉ်မှာမရိမှုကျူးလွန်မှုအားထုတ်တဲ့အနေအထားတွေကိုတွေ့ရှိခဲ့ရတာကြောင့်မရိမှုကျူးလွန်မှုကြိုးပမ်းတဲ့လက်ပတ်တာမြို့နယ်မွေဟောက်ကျေးရွာနေဦးဖြူကိုပုံမှ36ပုံမှ57နဲ့ထောင်ဒဏ်10နှစ်ကိုဇွန်လ31ရက်နေ့ကအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။ဒီမှုကိုမြို့သားလွှတ်တော်မှရှိတဲ့မြို့သမီးနဲ့ကလေးတငယ်ဆိုင်ရာအခွင့်အရေးကော်မတီကိုဆက်လက်တင်ပြသွားမယ်လို့လည်းသိရပါတယ်။ခံတရားသူဒီဖက်ပြသွားတဲ့အထဲမှာဒီကျူးလွန်ခံရတဲ့ကလေးမလေးရဲ့ဘောင်းမီမှာတုပ်ပိုးတွေ့တယ်။နောက်ပြီးတော့ကျူးလွန်တဲ့ဦးဖြူရဲ့ပစိုးမှာတုပ်ပိုးတွေ့တယ်။ဒီအခင်းဖြစ်နေရမှာလဲဒီမခိုင်နေဝင်တဲ့ဥဖြူပြင်တခြားဘယ်သူမှမရှိဘူးဆိုတာလဲအမှုမှာပေါ်ပေါက်တယ်ဒါခရိုင်ကျောင်းသူဒီဖတ်ပြသွားတာဒီလိုမျိုးနှစ်ယောက်တည်းပဲရှိတယ်ဘယ်သူမှလည်းမရှိဘူးဒီနှစ်ယောက်ရဲ့အဝတ်အစားမှလည်းတုတ်ပိုးတွေ့တာဟာမရင်းမှုမမြောက်ဘူးဆိုတဲ့အပေါ်မှာတော့အမအနေနဲ့တိတ်ပြီးတော့ပုံဝင်ကြအရာဝတိုင်းဒေသကြီးမှာတငယ်မရင်းမှုတွေနဲ့မရင်းမှုတွေကိုကျေးလက်ဒေသတွေမှာဖြစ်ပွားမှုအများဆုံးဖြစ်တယ်လို့ရဲမှတ်တမ်းတွေကသိရပါတယ်ဒီသတင်းကိုတော့ပသိမ်မြို့ကနေစီသူမောင်မောင်ကပေးပို့ထားတာပါရှင်ရုပ်ရှင်တရုတ်ဆောင်သီဟာအတင်ဆိုဘောဓမာပြုကျင့်မှုနဲ့လိန်ညာတရားဆွဲဆိုထားတဲ့အိမ်ဂူဒေါခင်မာမြင့်ကိုတင်ကန်းကျွန်းမြို့နယ်တရားရုံးမှာဩဂတ်စ်လ၁ရက်နေ့ကရုံးထုတ်စစ်ဆေးခဲ့ပါတယ်။သတင်းပြည်စုံကတော့စိုးသူအောင်ကတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။တရုတ်ဆောင်သီဟာအတင်ဆိုကိုအရမပြုကျင့်မှုနဲ့လိန်လေတိုင်ကြားခဲ့တဲ့အိမ်အကူဒေါခင်မာမြင့်နဲ့အိမ်အကူပွဲစားဒေါညိုတို့ကိုတင်ကန်းကျွန်းမြို့နယ်တရားရုံးမှာဒုတိယအကြိမ်ဖြစ်ရုံးထုတ်ရမန်ယူခဲ့ပါတယ်။ဩဂတ်စ်လ၁ရက်နေ့
nilai nanai pawunji jontok bido chowye tato yugera ba. Nau yongjeng guro, tengah jom mione tiya yunga lame ogasla sangai yani ma biyan sisebo chengsu lai bare. Nau yongjeng guro, tengah jom mione tiya yunga lame ogasla sangai yani ma biyan sisebo chengsu lai bare. Pisin garo, yoshin diyosang tiya tinsu ne ima in aku lopu. Donyo ye satwe bimune sulai ngai yani ma yoshi lagera ba. Dozema u mishide cheng ma, tiya tinsu ga arama piyujine su bido. Donyo tinpia pitaare adai. Lainnya biasa jangsi gaya alu, sebabnya kita topian jema popia tawar. Yosin dia usang tihat ini suku, ayah ku pilih dokem aminga, alu madu arama pujin esubi, sulai selian ini nyabai ma tuwana nemi yeskama amu kene gaya ba, ayi naumaro, tengah jom mune yeskama tiyalu pilih dokem amine, ayah ku boleh donyu rugu sisir yekamaro, lainnya tanya jang popau kira dua, fancy tawar gaya alu. Jadi boleh kita tahu biar tahu ada, jangan susu ama. Nampak macam Good Morning Motor Lode, saya uga alu tamat ya johan, sepanjang lese johati, alu seni pilih mumiya si dewabu. Tajam senapnya alu tamat riga agus lat ya ni marok, mayangkong mune masih, alu tamat nyonjai uzi chana, tangi taji yunggu sajengge alu tiaba. Terima kasih yunggu dina usha naya tensa pido ama wasih. Kalau lulu apa jua meja? ลูกจะกอดที่ไหนดีอะทำไมเลยเชื่อเราเนี่ยมาไม่สั่งกูมันนี่หมดทั้งโลกได้สักยังอ่ะลูกตัวมาตียาจ้าจะป้องดีเสียจ้าที่ลูกเชนเนี่ยพี่เลี้ยงมึงมีอาชีพดีบ้างบุไม่ใช่กันแต่มันลูกก็ล่าสัตว์ตัวเบบีเขาเป็นเชื่อเรื่องลูกเชนพักการไม่ไปรอได้ด้วยลูกเราจะป้องดีเสียจ้าที่พี่เลี้ยงมึงมีอาชีพดีอะไรพี่บ้าเลยลูกตัวมาเรื่องลูกยังเลยแล้วขันไปบุตามามาลูกก็ทุกเบลไล่เดือดสุดเลยที่จะเลี้ยงพี่กูอยากชิบด้วยสนับยาลูกตั
ုံးကိုစတင်ခဲ့ပါတယ်ဒီယုံကတော့ကျွန်တော်ဘယ်လိုဆက်လက်သွားမလဲဆိုရင်တိုက်ဥစီပေါ့နော်ကျွန်တော်တို့ဒီအလုပ်ရှင်လို့ဒီမှာတပတ်စာရွှေပြီးသားလူသမားတွေဖြစ်တဲ့အတွက်ဝန်ခံရရှိရတဲ့အတွက်အလုပ်ရှင်လို့လည်းကျွန်တော်ပြောပြီးသွားပြီအခုလက်ရှိအချိန်မှာကျွန်တော်တို့ဒီတိုက်ဥစီနေနေပေါ့နော်ဒီတပတ်စာရွှေချုပ်ခဲ့ခါကျွန်တော်တို့ဒီအစိုးရရဲ့နောက်ပြီးတော့အလုပ်ရှင်ရဲ့လူသမားရဲ့ဆိုပြီးတော့သုံးဘက်ဆိုင်ချုပ်ရတာဖြစ်တယ်အဲဒါကြောင့်ဒီအစိုးရအနေနဲ့ရောကျွန်တော်တို့အလုပ်သမားတွေပေါ်မှာဘယ်လိုတာဝန်ယူပြီးဖြည့်ရှင်းပြမလဲဆိုတာကျွန်တော်သိချင်လို့ဒီရုံးချစ်လာတာဖြစ်ပါတယ်ဂျွန်လာ22ရက်နေ့ကစပြီး25ရက်ကြာလောက်ခွင့်မဝင်ရောက်ပဲစက်ရုံချင်းမှာဆန္ဒပြခဲ့တာဖြစ်ပြီးဇူလိုင်လ19ရက်နေ့ကစပြီးတော့လောက်ခွင့်ပြန်လည်ဝင်ရောက်ဖို့အတွက်တောင်းဆိုခဲ့ကြတာလည်းဖြစ်ပါတယ်မြန်မာမီဆန်ကွန်မော်နီမုတ်ထုတ်လုပ်တဲ့စက်ရုံဖက်ကတော့ဆန္ဒပြအလုပ်သမားတွေကိုအလုပ်ပြန်လည်ဝင်ရောက်ဖို့အတွက်ဝန်ခံကတိထိုးခိုင်းခဲ့တဲ့အပြင်အလုပ်သမားအလုံးကိုပြန်ပြီးလက်ခံတာမဟုတ်ပဲခွဲပြီးတော့လက်ခံတာဖြစ်တဲ့အတွက်အဆင်မပြေဘူးလို့ပြောပါတယ်သူတို့ပြောတဲ့အချက်ကိုလက်မှတ်ထိုးပေးမယ်လက်မှတ်ထိုးပေးရင်ဝင်ရမယ်စတော်ပြောတယ်အဲ့လိုပြောပြီးတော့လက်မှတ်ထိုးပေးမယ်ဆိုပြန်တော့လဲသူတို့ခေါ်ချင်တဲ့လူပဲခေါ်မယ်အပြင်မှာတချို့တစ်ဝက်ကိုထားမယ်တချို့တစ်ဝက်ကိုသူတို့ခေါ်မယ်အဲ့အပြင်မှာထားတဲ့လူတွေကိုလဲသူကခေါ်ချင်တဲ့အချိန်မှာခေါ်မယ်တိကျတဲ့အပြင်မရှိဘူးဒေဂျေပေးမှာဆိုလားဆိုတော့လဲမပေးဘူးနင်းနာချေပေးပြီးတော့ဖြုတ်မှလားဆိုတော့လဲမဖြုတ်ဘူးဘာမှရေးရသေးတာဘာမှမရှိဘူးအဲ့လိုမျိုးဖြစ်စက်ရုံလုံးရှင်ဘက်ကလောက်တမားတွေကိုဝန်ခံကတိထိုးခိုင်းခဲ့တဲ့အပြင်စီကံချက်10ချက်လည်းထပ်တိုးပါဝင်တယ်လို့သိရပါတယ်ဒီစီကံချက်တွေထဲမှာဆန္ဒပြလောက်တမားတွေအနေနဲ့လုံးဝလက်မခံနိုင်တဲ့အချက်တွေလည်းပါဝင်နေတယ်လို့ဆိုပါတယ်တဲ့မေလ14ရက်နေ့အချိန်ကလောက်ကလာစာချက်4800တက်မှတ်ပြီးတဲ့နောက်ပိုင်းလုံးရှင်ဘက်ကကြွညင်စရိတ်တွေထောက်ပံ့ကျင်းမှုတွေမပေးတော့တဲ့အတွက်စက်ရုံချင်းမှာဆန္ဒပြခဲ့ကြတာဖြစ်တယ်လို့သိရပါတယ်မြို့နယ်အဆင့်တပ်ဆိုင်ရာအစိုးရအဖွဲ့တွေနဲ့ဖြည့်ရှင်းခဲ့ပေမဲ့အစင်မပြေတဲ့အတွက်အခုလိုတိုင်းဒေသကြီးရုံးကတိကျတဲ့အဖြစ်ဆုံးဖြတ်ချက်ရဖို့အတွက်စာတင်ခဲ့တာဖြစ်တယ်လို့သိရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးမြန်မာမေဆန်ကွန်မော်နီမုတ်ထုတ်လုပ်တဲ့စက်ရုံဘက်ကိုမြစီမကဆက်တွေ့မြင်းမြန်းကြည့်တဲ့အခါမှာတော့သူတို့အနေနဲ့လုံတမားတွေလုံပြန်လဲဝင်ရောက်နိုင်ဖို့အတွက်ကိုတကားဖွင့်ထားပြီးဝန်ခံကတိထိုးတာတော့လုပ်ရမယ်လို့ပြောပါတယ်တရားကြောခဏတော့ထပ်သွားမယ်ခဏတော့ဒီစက်ရုံရှေ့ကိုလုံဝင်ဖို့လာတဲ့နေရာမှာဝင်ခိုင်းအပြင်ကလူလည်းဝင်ခိုင်းတယ်အထက်ကလူလည်းဖွင့်ခိုင်းတယ်ဝင်ခိုင်းRight ဘယ်သူမှဆိုဝင်လို့ရတယ်တခုပဲရှိတာဝင်မယ်ဆိုတော့ကျွန်တော်ခေါင်းဂရင်းနဲ့ကျွန်တော်လက်မထိုးပြီးတော့ဟိုဝင်ခိုင်းထားတာအဲ့ဆန္ဒပြနေတဲ့ဝင်တန်းတွေကပဲအားလုံး55ရောက်တို့အထက်ကိုလက်ခံထားပြီးပါပြီအပေါ်တော့ကျွန်တော်တကားဖွင့်ထားတာပါမြန်မာမေဆန်ကွန်မော်နီမုတ်ထုတ်လုပ်တဲ့စက်ရုံကရန်ကုန်လှိုင်တာယာမြို့နယ်မှာရှိပြီး1996ခုနှစ်ကတည်းကစတင်လည်ပတ်ခဲ့တာပါလက်ရှိမှာတော့ဝင်တန်းအင်အား1900လောက်နဲ့လည်ပတ်နေတာဖြစ်တယ်လို့သိရပါတယ်ကျွန်တော်တရင်ထောက်ရင်းနိုင်ပါကျွန်တော်ကအဆောက်လက်ထက်ရောက်ပါတယ်ရန်ရောက်ပြန်ပါဘာလို့ဆက်နေလဲအွန်လိုင်းကနေတစင်ကုမ္ပဏီနဲ့ပတ်သက်တဲ့ဝန်ဆောင်မှုတွေကိုဆောင်ရွက်နိုင်မဲ့ MindCEO မြန်မာ Company Online စနစ်မှာလုံခြုံရေးပိုင်းကိုအခိုင်အမာဆောင်ရွက်ထားကြောင်းမြန်မာနိုင်ငံယင်းနှိမ့်ညွန့်မှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာန Tiger Director ဦးမျိုးမင်းကမျက်စိမှောက်ကိုပြောပါတယ်
တင်ပြေဆောင်ကိုမျိုးပြည့်တင်ကတင်ဆက်ပေးသွားမှာပါရှင်ကုမ္ပဏီများဥပဒေ2019နဲ့မိုင်ကိုစနစ်မိတ်ဆက်ပွဲကိုဇူလိုင်လ31ရက်နေ့မလီယာဟိုတယ်မှာပြုလုပ်ခဲ့ပြီးအဲ့ဒီမှာပြောခဲ့တာပါမိုင်ကိုစနစ်မှာကုမ္ပဏီမပုံတင်တာနာမည်ပြောင်းတာအစီရင်ခံစာပို့တာဝန်ဆောင်ကပြီးချေတာတွေအတွက်ဘယ်ပန်ကဲနဲ့မဆိုဆောင်ရွက်နိုင်မှာဖြစ်ပါတယ်ဒါကိုအုတ်လတရနေ့ကစလို့၃လရတော့မှာပါအုတ်လတရနေ့မှာကုမ္ပဏီများဥပဒေ2019ကိုစကျင့်သုံးပါဖြစ်လို့ကုမ္ပဏီအကောင်ပြန်မှတ်ပုံတင်ရမှာဖြစ်ပါတယ်ဒီလိုမှတ်ပုံတင်တဲ့အခါမှာမိုင်းကိုစနစ်နဲ့အွန်လိုင်းကပါမှတ်ပုံတင်နိုင်မှာပါနောက်ပြီးတော့၆လအတွင်းမှတ်ပုံတင်ပေးဖို့အတွက်သတ်မှတ်ထားပါတယ်ဒီမှာမလုပ်ဘူးဆိုလို့ရှိရင်ကျွန်တော်တို့က penalty fee space ပေးရမယ်ပေါ့နော်ပြီးပြီးတက်လာအတွင်းပြန်တင်အဲ့ဒါမှမပြီးဘူးဆိုကျွန်တော်တို့ကလာမတင်တော့ဆိုရင်သူက automatic ကျွန်တော်စင်ရနေဖြတ်သွားမှာပေါ့မှတ်ပုံတင်စင်ရနေဖြတ်သွားမှာနောက်ဖြတ်တော့သူတို့ကကုမ္ပဏီနေနဲ့ကျွန်တော်တို့ရှိမှာမရှိတော့ဘူးပေါ့မိုင်ကိုနဲ့ပြန်မှတ်ပုံတင်15မိနစ်လောက်ကြာမှဖြစ်လို့ကုမ္ပဏီရဲ့အချက်လက်တွေဖြည့်သွင်းရမှာပါအဲ့ဒီအချက်လက်တွေကို website မှာပါဖော်ပြထားမှဖြစ်တဲ့အတွက်အချက်လက်ခိုးယူဖို့အတွက်တိုက်ခိုက်တာတွေမရှိနိုင်ဘူးလို့ဆိုပါတယ်ဒါပေမဲ့ pension trader စတဲ့လူတွေရဲ့အင်္ဂလိပ်စာတွေကိုတော့အနည်းပြုလာနိုင်တဲ့အတွက် website မှာဖော်ပြထားမှမဟုတ်ပါဘူးကျွန်တော်ပြောပြတင်ပါအားကစားတဲ့နေ့ဘက်မှာတော့အချက်မြန်မာပြည်အနှံကမြို့နယ်ဘောလုံးဖွဲ့ချုပ်တရားတစ်ခုတရားဝင်အတည်ပြုကျင်းပကျင်းခံတာကိုဩဂတ်စ်လ၁ရက်နေ့မှာမန္တလေးမြို့မန္တလေးကွန်ဗင်းရှင်းစင်တာမှာကျင်းပပြုလုပ်ခဲ့ပါတယ်။အခမ်းအနားမှာမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်ကအဖွဲ့မှစကားပြောကြားခဲ့ပါတယ်။မြမဘောလုံးလောကရွှေထီးဆောင်းတဲ့ကာလကိုပြန်မပြောလို့ပြင်မယ်လဲ။ဘာကြောင့်အောင်မြင်ခဲ့တယ်ဆိုတာကိုတော့ပြန်လည်လာဖို့လိုကြောင်းပိရမစ်ပုံစံအောက်ခြေခံရမှာဖြစ်ကြောင်းကစားသမားတွေအသက်မှန်ကန်ဖို့လိုအပ်ကြောင်း professional ပိတရမှာဖြစ်ကြောင်းနိုင်ငံတကာနဲ့ရှင်မယ်ဆိုရင်မိမိတို့ဟာလိုအပ်ချက်တွေများစွာရှိနေသေးကြောင်းနဲ့ပွဲကြည့်ပရိသတ်တွေကွင်းထဲပြန်ရောက်လာဖို့ဘောလုံးတွေရသပေးနိုင်ဖို့လိုအပ်ကြောင်းဘောလုံးလောကတိုးတက်စေဖို့အခြေခံကစတဲ့အခြေလမ်းတွေကိုအားပေးဖို့လိုကြောင်းအဖွဲ့ချုပ်တွေအနေနဲ့လူငယ်တွေကိုဘောလုံးအားကစားစိတ်ဝင်စားလာအောင်ဆွဲဆောင်ရမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ကဖွဲ့စည်းထားရှိပြီးဖြစ်တဲ့မြို့နယ်ဘောလုံးဖွဲ့ချုပ်တွေစီတိုင်ပွဲကျင်းပရေးစီမံခန့်ခွဲရေးတင်နန်းဒိုင်းလူကြီးတင်နန်းနီးပြတင်နန်းမီဒီယာနဲ့ဈေးကွက်ရှာဖွေရေးတင်နန်းများတိုင်ပွဲကျင်းပရာမှာလိုအပ်တဲ့တိုင်ပွဲကြီးကျက်တင်နန်းတွေကိုလည်းနှစ်စဉ်ဖွင့်လှစ်ပေးသွားမယ်လို့သိရပါတယ်မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်အနေနဲ့ကြံရှိနေသေးတဲ့မြို့နယ်ဘောလုံးဖွဲ့ချုပ်တွေကိုမြန်မာပြည်နဲ့ဆက်လက်ဖွဲ့စည်းသွားမှာဖြစ်ပြီးမြန်မာဘောလုံးလောကအဆင့်အတန်းပုံမိုတိုးတက်စေရအတွက်မျိုးဆက်သစ်ကစားသမားတွေပေါ်ထွက်လာရင်တတန်းလိုက်လူငယ်ဘောလုံးပြိုင်ပွဲတွေကိုစနစ်တကျပုံမိုကျင်းပနိုင်ရင်းနဲ့နီးပြတိုင်လူကြီးဖူဆဲအမျိုးသမီးဘောလုံးအခမ်းကဏ္ဍတွေပုံမိုတိုးတက်အောင်မြင်စေရတဲ့မြို့နယ်ဘောလုံးအဖွဲ့ချုပ်တွေနဲ့အတူပူးပေါင်းဆောင်ရွက်သွားမယ်လို့သိရပါတယ်ရှင်နောက်ထပ်နိုင်ငံတကာသတင်းတစ်ပုဒ်ကိုလည်းတင်ဆက်ဖို့ရှိနေပါသေးတယ်ဂျပန်နိုင်ငံသားဂျာနယ်လစ်တဦးနဲ့အီတလီမျိုးသားတဦးတို့ကိုဆီးရီးယားမှာတစားကန်ဖမ်းဆီးထိန်းသိမ်းထားတဲ့ဗီဒီယိုတွေကိုဂျီဟတ်ဝါရီအဖွဲ့တစ်ခုကထုတ်ဖော်လိုက်ကြောင်းအမေရိကန်အခြေစိုက်စောင့်ကြည့်အဖွဲ့ကတည်းကပြောပါတယ်။အဲ့ဒီဗီဒီယိုတွေထဲမှာတော့တစားကန်အဖမ်းခံထားရသူနှစ်ဦးဟာသူတို့လွတ်မြောက်ဖို့အကူအညီတောင်းခံထားတာကိုလည်းတွေ့ရတယ်လို့ဆိုပါတယ်။ဂျပန်လွတ်တန်းချန်နယ်လစ်ရာဆူဒါနဲ့အီတလီနိုင်ငံသားအလက်ဆန်ဒရိုဆန်ဒရီနီတို့ဟာတီးခြားဗီဒီယိုဖိုင်တစ်ခုစီမှာတွေ့ရကြောင်းဂျီဟတ်ဝါရီအဖွဲ့ရဲ့အွန်လိုင်းလှုပ်ရှားမှုတွေကိုစောင့်ကြည့်နေတဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ SITE Group ကထုတ်ပြန်ထားပါတယ်။အခုတစားကန်ဖမ်းဆီးမှုတွေကိုဘယ်အကြမ်းဖက်အဖွဲ့ကကင်တွယ်နေသလဲဆိုတာကိုတော့ SITE ကပြောကြားထားခြင်းမရှိပါဘူးဗီဒီယိုထဲမှာတော့ဂျပန်နဲ့အီတလီမျိုးသားနှစ်ဦးစလုံးဟာလိမ္မော်ရောင်ဝတ်စုံတွေဝတ်ဆင်ထားပြီးနိုင်ငံတစ်ခုရှိမှဒူးထောက်ထိုင်နေကြပြီးတော့သူတို့နောက်မှာတော့ခေါင်းဆခြေဆုံးအနက်ရောင်ဝတ်ပြီးမျက်နှာစီးထားတဲ့လက်နက်ကိုင်မျိုးသားတွေမတ်တပ်ရက်နေတာကိုတွေ့ရပါတယ်ရာစုရာကတော့2015ခုနှစ်လောက်တုန်းကအယ်ဂေတာအဖွဲ့ခွဲအယ်နူစရာတပ်ဦးအဖွဲ့ကပြန်ပေးဆွဲသွားတာဖြစ်တယ်လို့ယူဆရပါတယ်သူဟာဗီဒီယိုဖိုင်ထဲမှာသူ့ကိုယ်သူကိုရီးယားပါလို့ပြောခဲ့ပေမဲ့ဂျပန်လိုပြောသားခဲ့ပါတယ်။သူ့အနေနဲ့ဂျီဟတ်အဖွဲ့လက်ထဲမှာအချင်းနေစိုးနေလို့အကူအညီပေးကြဖို့တောင်းခံထားပါတယ်။အလားတူပဲတခြားဗီဒီယိုဖိုင်တစ်ခုမှာလည်းအီတလီနိုင်ငံသားဆန်ဒရီနီကသူ့လွတ်မြောက်ဖို့အီတလီအစိုးရကိုကူညီပေးဖို့တောင်းဆိုထားတာကိုတွေ့ရပါတယ်ရှင်။မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့အစီအစဉ်ကောင်းတွေကိုကြည့်ရှုပေးကြပါရှင်။ကျွန်မတော့ကစ္စနာပါ။ပရိသတ်များအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါသည်ရှင်။